COVID-19 ကာယောဂါဖြစ်ပွားမှုကြောင့်ဒီဂျစ်တယ်ငွေကြေးတုံးဆွဲမှုမြင့်တက်လာခဲ့ပြီးပြီးခဲ့တဲ့2020ပြည့်နှစ်အတွင်းမှာငွေကြေးလွှဲပြောင်းမှုဟာနှစ်ဆကျော်မြင့်တက်ခဲ့တယ်လို့ Wave Money ကတင်ထုတ်ပြန်ပါတယ်။ Wave Money ကိုအသုံးပြုပြီး2020ပြည့်နှစ်အတွင်းငွေကြေးလွှဲပြောင်းခဲ့တဲ့ပမာဏဟာအမေရိကန်ဒေါ်လာ6.8ဘီလီယံနဲ့ညီမျှတဲ့မြန်မာကျပ်ငွေဆနစ် trillion အထိရှိခဲ့ပြီး2019ခုနှစ်ရဲ့ငွေလဲပမာဏဖြစ်တဲ့ American Dollar 4.3ဘီလီယံနဲ့ညီမျှတဲ့မြန်မာကျပ်ငွေ6.4ဘီလီယံထက်နှစ်ဆကျော်မြင့်တက်သွားခဲ့တာဖြစ်ပါတယ်ဒီငွေလဲပမာဏဟာခန့်မှန်းချက်အရနိုင်ငံ GDP ဖြစ်တဲ့ American Dollar 85.5ဘီလီယံရဲ့17.500ခန့်နှုန်းဖြစ်တယ်လို့ Wef Money ထံကအသိရှိရပါတယ် Wef Money ရဲ့အမှုဆောင်အရာရှိချုပ် Mr. Brad Jones က အခုလိုကဲယောဂါကာလမှာ Wave Money ရဲ့ကတိကဝတ်ကအရင်ကထက်ပိုမိုခိုင်မာသောတည်ပြနေခြင်းဖြစ်ပြီးမြန်မာနိုင်ငံရဲ့စီးပွားရေးလေပတ်မှုမှာအထောက်ပံ့ဖြစ်စေလိုဝန်တာရတဲ့အပြင်ငွေအလွှဲပြောင်းတွေအတုံးဆောင်ပစ္စည်းအစားတောက်တွေနဲ့အခြားပစ္စည်းများရဲ့ငွေပေးချေမှုတွေကို Digital နည်းနဲ့ပြည်သူတွေအတွက်လုံခြုံစိတ်ချရမှုရှိအောင်ဆောင်ရွက်ပေးရတယ်လို့ဆိုပါတယ် Wave Money ငွေကြေးဝန်ဆောင်မှုလုပ်ငန်းဟာနိုင်ငံအနှံ့63ရာခိုင်နှုန်းအထိလွှမ်းခြုံမှုရှိထားပြီး เจเล็ตติดาล้วนฉုံနိုင်မှုအဖြစ်90ရာဂဏန်းအထိရှိတယ်လို့လည်းသိရပါတယ်2020ပြည့်နှစ်အတွင်းမှာ Wave Money ကိုယ်စားလှယ်များထံပေးအပ်ခဲ့တဲ့ကိုယ်စားလှယ်ဝင်ဆောင်ခဟာမြန်မာကျပ်ငွေ88ဘီလီယံအထိရှိခဲ့ပြီး2019ခုနှစ်ကပေးအပ်ခဲ့တဲ့55ဘီလီယံအထက်မြင့်တက်လာခဲ့တာဖြစ်ပါတယ်ရိုးမမဟာပြူဟာဥပိုင် लिमिटेड ရဲ့ဥက္ကဋ္ဌဦးသိမ့်ဝေက wef many ga sequence ma usan tu apine shi song ga yet ti ni bi tong swe tu uyi tan 30 ni ba ko win saw mu pe tha da ko sa le 5000 jor thi shi la bi lo yot cha tha ba de